Đúng rồi, hai người bây giờ Đó, các bà lòng bè mình nào nó bị ta sự nhà à lòng của nó cô lấy sự mà chứ chú nghĩ chả đấy mình sự nhà à lòng đấy mình là chỉ đòi nhà chẳng đi vào lúc đâu sẽ phải nó trên em mà chứ chú nghĩ chả đấy mình sự nhà à lòng của nó có bị đôi tình yêu của nó cho nó nên đấy là giao cái đó biểu tượng tìm mẹ xin sự đi của nó và đi đấy rồi cho nó đi như thế này thế nào bảo vệ nó đó à nó biểu tình yêu mà của nó xin là giá yếu xấu bất tâm hữu xấu cho nó là mẹ đi đấy cho nó cũ ดีลูมิวก็โมเดลคุยลังกูยิ่งสมไม่เสร็จปีเดะฉันเอาอย่างอัปลายเนี่ยเมนูคุยเลยยิ่งสมไม่เสร็จปีเดียวดีกว่าเนาะโอเคบ้าอารมณ์แบบเมงไรเนี่ยช่างดีกว่าเนาะฉันเอาเนี่ยเมกะรอบมาริวขวาร์เร่ฉันเอากูดีลูมิวทูชาก็โมเดลเสร็จเสร็จโมก็มีกูไม่เสร็จปีเดะตัวก็สุดยอดกูสุดยิ่งล่าสิ่งวิ่งวิ่งแต่ต้องบอกกูยังชินดีกว่าเนาะเราสุดยอดทุกกูยังชินเป็นเซนท่าเดะฉันเอาอย่างอัปลายกันเนาะนี่ได้กูวิ่งไทยสูบแบบเชฟไปแม่น้องจุดตัวอาจารย์มาจีจูเต็งเลยแล้วจีจูเต็งยาอะไรสุดอ่ะตัวจันโอ้กูไม่เสียมาปีแค่บูสุดอ่ะดีลูมิโอก้าวมาเลยคุยนารีกูเลยจันโอ้ยาชิมาไม่เข้าบ้าคุณแม่น้องเอริตัวจันโอ้จันโอ้ตัวอาจารย์มาจีจูเต็งเลยคุณแม่น้องถ้ามันไปรอจันโอ้จีจูเต็งยังไม่ตัวก็รอขนาดนี้นะมาเลยก็แล้วถ้ามันไปรอจันโอ้วิวถ้าไปรอจีจูเต็งยังมาเลยเราดีเลยมีโอกาสลาวสุดตาลาวเพื่อเพื่อนในยุโรปเราคู่คุยลำพิบไปแค่เนี้ยเราเนี่ยมีพิบก่อนเนาะคู่สุดยอดเราเนี่ยอัปไลน์เส้นเส้นก่อนเนาะอันนี้อ่ะอันนี้สันดาเนาะอันนี้สันดาเวก็สุดยอดเราเนี่ยตัวเมียน่าเป็นเลตัวพี่เราเนาะอันนั้นเลตัวเนาะแต่แกก็เป็นนี่เลยดูมีมองเลยดูมีเดียวดูมีบอกเนาะอันนี้ดูเดียวดูแต่บอกทางเดียวเราเนี่ยน่าเป็นลำมาเยาไปสุดลำมาเลยเอาเนาะเราคู่แต่แกก็มาบอกว่ามีตาสูสีตาเนี่ยจังหวะกูมีพิเคราะห์จังหวะเนี่ยนี่จะดูชิดก่อนเนาะแต่ถ้ามาไปรอจังหวะกูดีลูมิโอพิโอตาลาวสุดตาลาวอ่ะเพื่อเพื่อนเนี่ยไปรอจังหวะกูคุงีสวยอ่ะพาเล่นดูเกมคุงีลำจะพิเคราะห์เชนจะพิเคราะห์เต็งจะพิเคราะห์อาซาซาอายายาจังหวะกูเนาะคุงีพิเคราะห์จังหวะเนี่ยนี่จะเนาะกูสุดยอดล่าสุดวิวต้องมาเนี่ยชิดไปรอก่อนเนาะกูสุดยอดทุกกูไปเซ็นทาร์เลยได้ยูชูเว็บเชฟไปก่อนเนาะถ้ามาไปรอดจะนอนดิลูมิโอเรียตีในผู้คนนอนดิลูมิโอวิมูเรียตีในผู้ด้วยจะนอนกูเพ่เพ่กันอีกไปรอดจะนอนกูเต็มเต็มไปเลยจะนอนเยอะงองสองคนเนาะกูสุดรอดแต่ละมาบางวันเต็มเว็บบัตเทนยาชินีเลยสุดฟังยังอยากดูชินดีได้ยินกูต้องมีทวีเว็บเชฟไปเนาะจะนอนกูก็ยันมาจีจูเต็มเลยไม่รู้เลยสุดรอดดูแล้วก็จะนอนเต็มดีกูสุดรอดจะนอนดิลูมิโอยาชินามาไม่เข้าบ้านเนาะแล้วดีซีบอยมาไม่รู้คิดดีมาเลยนี่ไงเนาะใช่เสร็จจะจองดีดีเพื่อจะปีนี้เนาะไม่รู้เลยสิเราเลิกหลานจะเราเลิกหลานเลยทำไมบ้าจังไปรีวิวดีเลิกแค่ไหนเป็นเนี่ยกันอีกเราถ้าหลานเลยสิเราเลยที่คนว่าเราเพราะเราแล้วยังงั้นก็สิเราจะเราดีแท้เนี่ยมันแต่หลานอาจารย์แท้เนี่ยมันแต่หลานเนี่ยสิเราก็จะมาข้ามมาดูเขียนนั่นนี่ตรงนี้เราเป็นแต่หลานเนี่ยสุดเลยตัวเราเป็นสิ่งเดียวแต่เป็นแม่ดีซีบอยมาเลยดีแท้เนี่ยมันยาวชี้แค่ไหนสิเราช่องนี้จบคนนี้วันจีเราสิ่งเดียวจะน้องว่ามาบ้านมาเปลี่ยนเลยมุมสีก่อนนะเราเปลี่ยนเลยมุมสีเลยค่ะมารู้เลยอ่ะไม่รู้เปลี่ยนเลยสุดชุดตัวนี้ก็เปลี่ยนเลยมุมสีเลยเนี่ยมาคุณหลังสุดเลยเนี่ยดีดีชาเด็กดูดีเลยสีก่อนนะเราจะน้องก็เลยตัวนี้ก็เออดูดีสีเลยดีแท้ก็เลยวิ่งวิ่งสีดอกละชาละก่อนนะชาคุยละเราเนี่ยค่ะมาจะน้องอัปไลน์จะน้องกูไม่เสร็จปีเลยค่ะจะน้องว่าอายุจีมสีไม่รู้อายุจีมสีอะไรสุดอ่ะแต่แกออนไลน์ซีบอยสุดอ่ะจนอะไรติดกับอยู่ที่ใช้ยามาพูดนะเนาะเอริตัวเจ้าแล้วว่าไม่ยุ่งจริงทำไมดีซีบอยมาตัวเดียวนี่ละเดี๋ยวทำมาจนยันไม่ใจเลยน้าเลยล่ะสุดจนน้าไม่เลยทำไมจนใจเด็กก็บาลเลยสุดดีซีบอยอะไรเปล่าเป็นตัวจมสีนี่บาดีไอ้เองก็เปล่าเป็นลูกแค่เล็กข้างยาในยาข้างยาเนี่ยเปล่าเป็นเปลี่ยนนี่บาดีเปล่าเป็นพี่นี่บาดีดีเนี่ยเลย CEO ตีทองท่าเด SME สุดเนี่ยนิสนี่ติดดังกูลายยาพี่รอปูป้องตีเมสุดูได้ออมยินเองออมยินเองเลยสุดอ่ะเอ็ดดี้เจลี่ดิจิโนก้าเฮ้ยดูได้ออมยินเองเลยสุดอ่ะโหล่ะจิโนปูป้องจีเมสเวียร์ได้ตุ่มหูเป็นยันต์ได้ตุ่มหูแต่เป็นแม่เอ็ดดี้ SME สุดเนี่ยนิสนี่ติดดังจังกูลายยาปูป้องเมสุดูเอ็ดดี้นิสนี่ติดดังจังก็เป็นมาชีเลย
ငါဘွားအတွက်တိုးတက်နိုင်မဲ့တင်တန်းလေးရှိမယ်ဆိုတော့ကျွန်တော်တက်မယ်နေ့စားအလုပ်ကလည်းထွက်စရာမလိုဘူးဆိုတော့ online ကနေပြီးတော့တက်လို့ရတယ်ဒီမှာဆိုတင်တန်းပွဲခဏလေးရှိတယ်အဲ့ဒီခါမှာကျွန်တော်တော့ရောက်ပြီးတော့ဒီတင်တန်းလေးတွေတက်တာပေါ့နော်အဲ့လိုမျိုးအဲ့ဒီနေ့စနေ့ကပဲကျွန်တော်ကိုဖြစ်ဖြစ်တယ်ဖြစ်ဖြစ်တင်ပြီးသွားရင်းနဲ့ကျွန်တော်အခုလိုဝင်ပြီးအခုဆိုတော့ဒီလာမှာပေါ့ကြီး3000ဆိုပြီးတော့ဘိုးရသူ့ကိုလက်ရှိပိုင်ဆိုင်ထားတဲ့သူတို့ဖြစ်ပါတယ်เนาะအဲ့တော့မိတ်ဆွေတို့အားလုံးတွေးကြည့်ပေါ့เนาะကျွန်တော်ကအခုချိန်ကြီးတော့မှမြန်မာစကားတော့မှမပြီးသေးဘူးဒါပေမဲ့အဲ့ဒီ SMA ဆိုတဲ့ဤစနစ်ကကျွန်တော်ကိုဝင်ဝင်ရအောင်လောက်တာအောင်ထူးချွန်လာအောင်ကျွန်တော်ကိုဒီလိုမျိုးဘယ်လိုပြောမလဲဆိုတော့ကျွန်တော်ကိုဒီလိုမျိုးကျွန်တော်တော့မှအဲ့ဒီဤစနစ်နဲ့ပူးပေါင်းပြီးတော့ဒီလိုမျိုးရနိုင်တယ်ဆိုတော့မိတ်ဆွေတို့အားလုံးကဒီဤစနစ်နဲ့ပူးပေါင်းမယ်ဆိုတော့အောင်မြင်နေလားအောင်မြင်နေတာပေါ့ဟုတ်တယ်မလားအဲ့တော့အဲ့ဒီ SMA ဆိုတဲ့နေစနစ်ကဘယ်လိုမျိုးရှိမှလဲဘာတွေရှိတာလဲနော်အဲ့ဒါကျွန်တော်နဲ့အတူပေါ့နော်ကြည့်ကြပါပေါ့နော်အဲ့ဒီ SMA ဆိုတဲ့နေစနစ်တွေကကျွန်တော်တွေက18ပိုက်နဲ့ရှိပါတယ်3 4 5 6ပေါ့နော် SMA 3 4 5 6အဲ့တော့ကျွန်တော်တိလိုက်ရတဲ့အချိန်မှာကျက်ကတော့ဆောင်တယ်ကကျွန်တော်ဒီလာကြီးဒီလာကြီးကိုဖြူတယ်ကျွန်တော်ဘယ်လိုပြောလဲဆိုတော့အောင်မြင်သွားတဲ့သူတွေကလည်းအဲ့ဒီ3 4 5 6ပဲအခုမှစတင်တဲ့သူတွေကလည်းအဲ့ဒီ SMA 3 4 5 6ပဲအများကြီးလည်းမရှိအဲ့ဒီတွေ့ကြောင်ကိုယ့်ဘက်မှာလားစူးစမ်းချင်တဲ့စိတ်ပုံပို့ပြီးတော့ရှိလာတယ်ဘာလို့လဲဆိုတော့ချက်ချင်းပိုက်လို့ပဲရှိတယ်သူငယ်တန်းစားတော့မှမရှိသူငယ်တန်းစားကဟိုဘယ်လောက်အများကြီးပဲရှိအဲ့တော့မှကျွန်တော်က10တန်းရောက်အောင်ကြိုးစားနေတဲ့သူအများကြီးပဲမြန်မာနိုင်ငံမှာဟုတ်တော့အဲ့တော့ဒီနေရာမှာရှက်ရှိပိုက်ပဲရှိနေဆိုရင်အဲ့ဒီရှက်ရှိပိုက်ကဘယ်လောက်ထိခက်ခဲလို့လဲဟုတ်တော့3ချက်စတင်ချင်3ချက်မှာမိတ်ဆွေတို့ကတကယ်ဒီစီးပွားမှာ3ကနံပါတ်3ချက်မှာအဲ့ဒီ3ချက်နဲ့စတင်လိုက်4ချက်မှာတိရမယ်အဲ့ဒီ4ချက်တိအောင်တင်5ချက်မှာချက်ခွေးမယ်ရောက်အောင်ချက်ခွေးမယ်6ချက်တော့ရောင်းဆောင်တယောက်ရဲ့တာဝန်တေးကြတယ်ကျွန်တော်တို့ကအလုံးကူလုံးလိုက်ပြီဆိုတော့တာဝန်မရှိဘဲနဲ့ဘလောက်ပဲရှာဖွေထားနေပါစေတာဝန်မရှိတော့ကျွန်တော်ကဘာမှအကျိုးရှိပါဘူးဟောတော့အဲ့ဒီအတွက်ကြောင့်ကျွန်တော်ကဒီလိုမျိုး3 4 5 6ဆိုပြီးတော့ဘိုက်ရှက်ရှိဘိုက်ရှိတာပေါ့နော်အဲ့ဒီဘိုက်ရှက်ရှိဘိုက်မှာပေါ့နော်ကျွန်တော်ကဒီနေ့မိတ်ဆွေတို့အားလုံးကိုဘာတွေလာပြီးတော့ပြောပြပေးမှလဲဆိုတော့ကျွန်တော်အနေနဲ့တစ်ချက်တည်းပဲအပိုက်တည်းပဲပြောပြပေးမှာပေါ့နော်ဘလို့လဲဆိုတော့ကျွန်တော်ကစကားလည်းမပြီးစကားလည်းထည့်တယ်မျိုးတဲ့ခါကျတော့အချိန်အများကြီးပေးရတယ်ဒီနော်အဲ့ဒီအတွက်ကြောင့်ဒီ session fight လို့ပြောမယ်ဆိုတော့အချိန်မလောက်ပါဆိုလို့ပေါ့နော်ကျွန်တော်ဒီ fight ထဲပဲပြောပြပေးမှာပဲဖြစ်ပါတယ်ပေါ့နော်ဟုတ်ပြီဆိုရင်အဲ့ဒီ fight ကဘယ်အ fight လဲဆိုတော့ငါးချက်ချာပွေပါဆိုတဲ့ fight လေးဖြစ်ပါအဲ့တော့အဲ့ဒီငါးချက်ချာပွေပါဆိုနံပါတ်1မှာမိတ်ဆွေတို့အနေနဲ့ဘာကိုချာပွေရမှလဲဆိုမိတ်ဆွေရဲ့ DC point ရောက်တာမှာကဘူးမိတ်ဆွေဘယ်နေရာဘယ်ရောက်ကြအဲ့ဒီနံပါတ်1အချက်ကိုရှာပေးရမှာကပါလေဘယ်အလုတ်မစုဘယ်အလုတ်ပဲလုတ်လုတ်ရီမန်းချက်နဲ့အိမ်မက်ဘာတိုင်းရှိကိုရှိရမှာအဲ့တော့ဒီနေ့ကျွန်တော်တို့ကကိုပြင်ပြီးတော့သုံးသပ်ကြည့်လိုက်ပေါ့ငါမှရီမန်းချက်ဒီအရီမန်းချက်ဒီအိမ်မက်ဒီဘာတိုင်းဒီရှိပြီလားမရှိသေးဘူးဆိုတော့ရှိအောင်လုပ်နော်ရှိအောင်လုပ်ကျွန်တော်တေးသေးရှာရှာပို့ဖို့လိုတယ်နော်နံပါတ်1ချက်မှာနံပါတ်2ချက်မှာပါတယ်နာမည်ရေးမှရမယ်ဟာအဲ့ဆိုရင်တော့ကျွန်တော်ဒီစီးပွားရေးက online စီးပွားရေးလို့ပြောတဲ့နာမည်ရေးမှရမယ်ဘာလို့နာမည်ရေးမှရမှာလဲဟုတ်တယ်မလားဘာလို့နာမည်ရေးမှရမှာလဲစီးပွားရေးဓမ္မတိုင်းမှာစာအုပ်နဲ့ဘောပင်ကန်တာကိုမပြင်းပါနဲ့တဲ့နော်အဲ့ဒါခေါင်းဆောင်ဖြစ်မယ်ခေါင်းဆောင်ဖြစ်ဖို့ငါအောင်မြင်ချင်တဲ့သူတယောက်ဖြစ်ချင်တယ်ဆိုတော့မိတ်ဆွေတို့ကသာအုပ်နဲ့ဘောပင်ကျင်အကင်ဖို့ကျင်လို့မရပါဘူးเนาะအဲ့ဒီကြောင့်နာမည်ရေးမှရမယ်เนาะနံပါတ်3ချက်မှဆိုပါလေဘုံဆက်လို့ဆိုပါအမှန်တကယ်ဆိုဘုံဆက်ချင်းဆိုပါဘောနော်ဒါပေမဲ့အချင်းနေရှိကပေါ်မှာမူပြီးတော့ကျွန်တော်ဒီကနေ့ညဘုံဆက်လို့ဆိုပါလို့เนาะအိပ်ပျော်တဲ့သူလေးတွေကိုလို့ဆိုပါဘာဘာလဲဆိုတယောက်နဲ့တယောက်သူကတယောက်နဲ့တယောက်အတိပေးဘူးလို့အားတာပေါ့ဟုတ်တယ်မလားတကယ်ချင်းအဲ့တော့တကယ်ချင်းဒီမှာလုပ်နေတာလေအစီပေါ်ကြီးအခွင့်အရေးရှိတယ်เนาะအဲ့ဒါလေးတွေပြောတာပေါ့เนาะဟာအဲ့ဒါလေးတွေ concept change စု concept လို့ဆိုတော့เนาะအဲ့ဒီလိုမျိုးတွေပြောပြပေးရချင်းဖြစ်တာပေါ့เนาะပြီးနောက်ထပ်တစ်ချက်မှဆိုတော့ဗာလဲမြောင်းဝေပါဘာကိုမြောင်းဝေပေးရမလဲလက်ရှိမှာကျွန်တော်ရဲ့လက်ထဲမှာရှိနေတာကဗာလဲအခွင့်အလမ်းအခွင့်အလမ်းမှာကျွန်တော်ဒီတိုင်းပဲသိမ့်ပိုက်ထားမယ်ဆိုတော့ကျွန်တော်အဲ့ဒီယာမိက
ဘာမှကြုံရှိပါဘူးเนาะဘာဖြစ်လို့လဲဘာဖြစ်လို့မြောင်းဝင်ပြီးပါမြောင်းဝင်ပါအဲ့လိုဖြစ်လို့ပြောတာလေဆိုတော့ကကုသူတွေကကွာမှုဝတ်တယ်ဟာတော့အဲ့ဒီတဲ့ကြောင့်ကျွန်တော်မြောင်းဝင်ပါเนาะထပ်မှပြီးတော့ကျွန်တော်တို့နံပါတ်5ချက်မှာဆိုတော့ကျွန်တော်ကပြန်လည်ပြီးတော့ပေါ့เนาะ follow up ပြန်လည်ပြီးတော့ဆက်သွယ်ပြရမှာဖြစ်ပါတယ်เนาะအဲ့ဒီအပိုက်5ပိုက်တော့ပေါ့เนาะအဲ့ဒီ5ကြောင်းတော့ပဲအဲ့ဆိုရင်5ကြောင်းကျွန်တော်အနေနဲ့ဒီနေ့ညပါเนาะ5ကြောင်းချက်ကနံပါတ်1ဖြစ်တဲ့ယီမန်ချက်နဲ့ယီမန်ချက်အိမ်မက်ပန်းတိုင်ရှိရမရှိတော့ဒီနေ့ညပေါ့ကျွန်တော်တခုတော့ပြောမယ်เนาะကျွန်တော်ကဒီလိုမျိုးပေါ့เนาะစကားပြောတဲ့ခါပြင်ရနေတဲ့ခါကျတော့စာအုပ်နဲ့ဘောပိန်နဲ့ယူထားရတော့ဒီလိုသဘောကျတယ်ဘလို့လဲဆိုတော့ဒီနေ့တင်ပြတဲ့ပညာကကျွန်တော်တင်ပြတာမဟုတ်ဘူးเนาะမိတ်ဆွေတို့မိတ်ဆွေတို့ပြန်ပြီးတော့မေးရမယ့်စကားလုံးလေးဖြစ်တဲ့အတွက်ကြောင့်ပေါ့เนาะအဲ့တော့ယီမန်ချက်နဲ့အိမ်မက်ရှိရမယ်ယီမန်ချက်ဆိုတဲ့အရာကအိမ်မက်နဲ့ပန်းတဲ့မရောက်ခင်မှာကျွန်တော်ကဘာကိုအယုံဆုံးတွားရမှာလဲရှိဖို့လိုပါတာဟုတ်သိထားတဲ့ကျွန်တော်တွေကဒီနေ့သမင်းမစားခင်မှာဘာချက်ကိုကောင်းမှာလဲအတွေးကြီးဟုတ်လားဟုတ်အဲ့တော့ကျွန်တော်တို့ကဒီစီးပွားရေးမှာလုပ်တဲ့အခါမှာလည်းအဲ့ဒီယီမန်ချက်အိမ်မက်ပန်းတိုင်ရှိရယီမန်ချက်မှာဘယ်လိုမျိုးယီမန်ထားရမလဲမိတ်ဆွေရဲ့ဘဝမှာမိမိရဲ့ဘဝမှာလိုအပ်ဆုံးအရာကပါလဲဒီနေ့ပေါ့နော်စောင်းငယ်ဘောပင်နဲ့ဇာအုပ်နဲ့ဘောပင်ကင်ထားတဲ့သူတွေကဒီနေ့ဥဟုပြန်ပြီးကျွန်တော်မေးတာမဟုတ်ဘူးဥဟုပြန်ပြီးဒါမဲ့ကျွန်တော်ကမေးခွန်းလေးထုတ်ပြမယ်နော်မိမိဘဝမှာလိုအပ်ဆုံးအရာကပါလေ။အဲဆိုရီမန်ချက်အဲ့ဒီဂျီမန်ချက်ဆိုတဲ့အရာလေးပြောမယ်ဆိုကျွန်တော်တိုက်တလုံးရဖို့အတွက်တိုင်လို့မယ်ပြီးတိတာပြလို့မယ်ပြီးတံဖြူလို့မယ်ပြီးဟောလဲတိုင်ခနောက်လို့မယ်ဒီလာမီရင်လို့မယ်စသဖြင့်အဲ့ဒီအရာလေးတွေပြည့်စုံမှပဲအဲ့ဒီလုံးဖြစ်လာတယ်ဟုတ်တယ်မလား။အဲ့ဒီတဲ့ကြောင့်ပေါ့ဒီနေ့မိတ်ဆွေအားလုံးကပါရှိရမှာလေ။မင်းမရဲ့ဘဝမှာလိုအပ်ဆုံးအရာကဘာလဲဒီနေ့ခုကိုပြောလေးကြည့်ပါငါဘဝမှာငါလိုအပ်ဆုံးတာကဘာလဲအဲ့ဒီအရာလေးမရှိမဖြစ်ဘူးအရာမှလိုအပ်တယ်မိဘမရှိမရဘူးလားအရာမှလိုအပ်တယ်မိဘရဲ့အရေးမှာလိုအပ်တာဒါမှမဟုတ်ရင်အချိန်ကိုလိုအပ်တာဒါမှမဟုတ်ရင်ငွေရေးချင်းပိုင်းလိုအပ်တာလားဒါမှမဟုတ်ရင်ငါ့မှာမျက်နှာမလျှော်လို့ဘာညာတာကပေါ့နော်စတဲ့ဖြစ်ပေါ့နော်မိတ်ဆွေရဲ့လိုအပ်ဆုံးအချက်လေးတစ်ချက်မှပြီးလိုက်ပါအများကြီးမရေးနဲ့တစ်ချက်တော့ပေါ့အများကြီးမိတ်ဆွေကမလိုက်နဲ့နော်အဲ့တော့ဘောပိန်နဲ့စာအုပ်မရှိတဲ့သူအလုပ်ထဲမှာရှိတဲ့သူရောကွန်မန့်ထဲမှာရေးလာပဲပေါ့နော်ရေးလာခဲ့ပေါ့နော်ကျွန်တော်ဘဝမှာလိုအပ်ဆုံးကငွေဆိုရင်ငွေပေါ့နော်ဒါလိုအပ်ဆုံးအရာလေးကိုရေးမယ်နော်အော်ဒီထပ်မှပြီးတော့ကျွန်တော်ကဒါတစ်ချက်เนาะထပ်မှပြီးတော့နောက်တစ်ချက်မှဆိုပါလဲဆိုမိမိဘဝမှာအရေးကြီးဆုံးကအပါလဲအရေးကြီးဆုံးကဘာလဲကိုဘဝကိုတက်ချင်ဖို့တက်အရေးကြီးဆုံးကလိုအပ်ဆိုတဲ့အရာလေးရှိဖို့လိုတယ်လို့အဲ့ဒီထက်လိုအပ်တဲ့အရေးကြီးတာကပို့ပြီးတော့အဓိကကြတယ်ဟောတော့ဟောဖုံးတလုံးမှာအာသွင်းဖို့လဲလိုတယ်လို့အဓိကတယ်အပ်ဒါရှိတယ်ဒါပေမဲ့အဲ့ဒီဘာမှနိုင်လို့မရရဲ့အကျိုးထူးပါဘူးဟုတ်တော့အဲ့ဒီတော့ကျွန်တော်ကအရေးကြီးဆုံးအရာကဘာလဲကိုယ့်ကိုယ်ကိုပြန်ပြီးတော့မေးငါဘဝမှာအရေးကြီးဆုံးကဘာလဲခုနပြောသလိုပါငါမိပလားဒါမှမဟုတ်ရင်ငါအသက်ရှင်ဖို့အတွက်အမေစားဖို့အတွက်ငွေရေးကြီးရှိမှရတာလားအရေးကြီးဆုံးအချက်လေးတစ်ချက်ကြီးရပါတော့နော်ဒီဘယ်လိုမျိုးဆက်ပြီးတော့အဲ့ဒီအရာရေးထားတဲ့အရာလေးတွေကိုချင်းမြောင်းလာအောင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ဆက်ပြီးတော့ပြောပြပေးပါနော်ခဏလေးကြိုက်အဲ့ဒီဒီနေ့ပေါ့မိတ်ဆွေတို့ရဲ့ယင်ထဲမှာတကယ်နှစ်နှစ်အခါခါရှိထားတဲ့အရာနဲ့မလိုချင်တဲ့အရာလေးတွေအရေးကြီးဆုံးအရာလေးတွေအရေးကြီးတယ်ဆိုပေမဲ့လည်းသူကဖြစ်ချင်တယ်ရချင်တယ်ဒါပေမဲ့မရနိုင်သေးတဲ့အရာလေးတွေပေါ့ဒီနေ့မိတ်ဆွေတို့အားလုံးကိုရေးတာအဲ့ဒီအရာလေးတွေရလာတယ်ဒီနေ့ပြောပြပေးမယ်နော်အောက်မှာပြီးတော့နောက်ထပ်တစ်ချက်ဗာလဲမိမိဘဝမှာဖြစ်ချင်ဆုံးအရာကဗာလဲထပ်မှပြောရေးနော်
ဖြစ်ချင်းဆုံးအရှင်မဖြစ်တဲ့ဒေတိယဖြစ်ချင်းတဲ့ဖတ်တယ်မလားငါအောင်မြင်တဲ့ဒုတိယဖြစ်ချင်းတဲ့ရှမ်းသာတဲ့ဒုတိယဖြစ်ချင်းတဲ့ပညာပါလေအစဖြစ်ပါဘူးနော်မိသားစုနဲ့အတူတူပြန်နေချင်းတဲ့အရှက်ဒီစန္ဒကအရှင်မဖြစ်ပြတယ်ဘယ်အရာမှမဆိုတော့မရှိဘူးဆိုတော့ဒါနဲ့ခရီးတိုင်းမှာလေခရီးသွားပြီဆိုဘာလို့ခါလဲ လို့အဆုံးကပါတယ်။ဒီနေ့အေကဆောင်လေးရေဒီကကြတဲ့အရေးကြီးတဲ့ဟောတော့ဖြစ်ချင်တာကပါတယ်။အဲ့ဒီဒီရောက်ဖို့ဟောတယ်ဟော။အဲ့တော့မိစုဒီနေ့ပုဂ္ဂိုလ်ပြန်ပြီးတော့မေးစီ။ငါမှာဖြစ်ချင်ဆုံးအရာကပါတယ်။ငါဘယ်ငါဘဝမှာဘယ်အရာကငါဖြစ်ချင်ဆုံးလဲ။ဖြစ်ချင်ဆုံးအရာလေးတွေကိုရေးလာပါဦးနော်။ဒီနေ့မရေးလာဘူးဆိုကိုယ်ရေးစာအုပ်ထဲမှာ ဒီစာအုပ်ထဲမှာရေးခဲ့တယ်နော်။ဒါဖြစ်ချင်ဆုံးအရာလေးတွေကိုပြီးတော့အဲဆိုရင်တော့ကျွန်တော်နောက်ထပ်တစ်ချက်ဖတ်သွားမယ်။နောက်ထပ်တစ်ချက်ကပါလဲဆိုတော့မိမိဘဝမှာပိုင်ဆိုင်ခြင်းဆုံးအရာကပါလဲ။နော်။ဒါမှမဟုတ်ဒီချာနော်။ငါဘဝမှာငွေကြီးအများကြီးပိုင်ဆိုင်ရှင်တာလား။ဒါမှမဟုတ်ရင်ကောင်မလေးကျွန်တော်မိမတယောက်ထင်တဲ့ငါရောက်တော့ပဲပိုင်ဆိုင်ဆိုရပါဘူး။ အဲ့တော့ကိုယ်ပိုင်ဆိုင်ခြင်းဆုံးအရာလေးတွေကဒီနေ့မကူကူမလိန်နဲ့နော်ကျွန်တော်ကိုဘလောက်ပဲပြောပြောအဲ့ဒီအရာကမိတ်ဆွေကိုလောက်ရမှာကျွန်တော်လောက်ရမှာမဟုတ်ကျွန်တော်မှာရှိတယ်အဲ့တော့မိတ်ဆွေကိုလောက်ရမှာအဲ့တော့မိတ်ဆွေကိုလောက်ရမှာဆိုတော့မိတ်ဆွေတို့ကယင်ထဲမှာမရှိမင်းနဲ့အပေါ်ရမယ်ကျွန်တော်ကိုလိန်ပြီးတော့ယင်နဲ့ငြားပြီးတော့ယင်းမယ်ဆိုရင်ဘယ်သူမှမိတ်ဆွေကိုထ
ကပိုင်ဆိုင်ချင်းကျင်းဆုံးအရာပါပါတယ်တမရလူမျိုးအမွေအမွေအများကြီးပိုင်ဆိုင်ချင်းပါပိုင်ဆိုင်ချင်းဆုံးအရာအဲ့ဒီအရာလေးတွေကဘာလဲဆိုဒီနေ့ကျွန်တော်ပြောလိုက်တဲ့အဲ့ဒီအချက်လေးချက်ကဘာလဲဆိုတော့ကျွန်တော်တွေကယီမန်ချက်လို့ခေါ်ပါတယ်ကျွန်တော်ကလည်းဒီချိန်တုန်းကဆိုတော့ကျွန်တော်လည်းဒီလိုရှိတယ်ပေါ့နော်အခုချိန်ဖြစ်လဲရှိနေတော့ပါเนาะအဲ့တော့နာမလို့အဆောင်ကပါလေကိုကိုကိုတော့ပြင်မမေးဘူးဒါပေမဲ့လိုအပ်နေတာကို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 ပြန်မေးတဲ့ခါကျတော့မသိဘူးပေါ့လိုအပ်နေတာပါလေလိုအပ်ဆုံးအရာကပါလေကိုကိုပြန်မေးကြည့်ရအောင်ဘဝမှာငါလိုအပ်ဆုံးအရာငါရင်ဗာနာမမြဲတယ်ငါပြုစုပေးခြင်းလေမိပါလေဒီအတက်ဒီအရွယ်ကြီးကျွန်တော်အမေကကျွန်တော်ပြုစုပေးခဲ့ရိုးတော်ခဲ့ပြီငါအရွယ်လည်းရောက်နေပြီကျွန်တော်အိမ်ပဲရောက်နေတယ်အက်ကြီးနေပြီငါမှလိုအပ်တာကမိဘရဲ့အရင်ပဲမိဘရဲ့အရေးအောက်မှာကြီးသွားလာခဲ့တဲ့သူတွေရောဒီနေ့မိဘတွေကတက်ကြီးနေပြီ။ငါမှပြုစုပေးဖို့အတွက်ငွေရေးကြီးရေးလိုအပ်တယ်။အဆန်လိုအပ်တယ်။မိဘမြင့်တာဆိုတာကျွန်တော်တို့ကငွေရေးကြီးနဲ့ဆက်လို့မရဘူးဆိုတာဟုတ်ပါဘူး။ဒါပေမဲ့ငွေရေးကြီးရှိမှပဲမိဘအနာမှာကျွန်တော်တို့ကအဲ့တော့ကျွန်တော်အရမ်းမလိုပါတယ်ဝေးအပင်ပန်းခံပြီးတော့အလုံးလုံးရတာကဘာကြောင့်လဲလူအနေလို့ဝေးလူအနေလို့ကျွန်တော်ကိုကျွန်တော်ပြန်ပြီးတော့စဉ်းစားတယ်ငါဘဝမှာတော့အရေးကြီးတာကပါငါဘဝရေးကြီးဆုံးကပါကိုယ်ကိုပြန်ပြီးတော့ဝေးလာငါလူဖြစ်တည်လာရဘဒုတ်တကြောင်လေသမိစားဖို့ရေတော့ဖို့တတငါဘဝမှာအရေးကြီးတာမရှိတော့ဘူးလားဘုဘုပြန်လေအရေးကြီးဆုံးအရာကပါဘုဘုပြန်လေဒီတော့အရန်မှာဒီလိုမျိုးဆိုရေးကြီးတယ်ဆိုတော့
တကယ်ကိုမှန်တယ်ကျွန်တော်ကလည်းအရှမ်းမှာအရေးကြီးတဲ့အရာလေးရှိတယ်အရေးကြီးပဲအဲ့ဒီအရာလေးကပါလေအရေးကြီးအခုငွေရေးကြီးတွေကျွန်တော်ဘုလိုနေပြီလိုနေပြီအရေးကြီးပြီဒီအရာလေးတွေကနောက်ထပ်3နေ့4နေ့တော့မှမရတော့ဘူးဆိုတော့လုံးဝပဲကျွန်တော်ကအမောင်ထင်းမှာစတယ်။ဘာလို့ခုလိုလဲ။ကျွန်တော်မိတဲ့တကြီးနေ။အဲ့ဒီအတွက်ကြောင့်တခါတလေမှအမေမီမကောင်းတဲ့အခါမှာပြုစုဖို့အတွက်ဆေးတွေထိုးပြီးဖို့အတွက်ဒါတယောက်ရက်တောင်ဓမီတယောက်ရက်တောင်လို့ဆိုရှိတယ်။အရေးကြီးလာတဲ့အခါကျတော့ကိုယ့်ရဲ့လက်ထက်မှာပတ်စံမရှိတဲ့အခါကျတော့ဒါကအရေးကြီးတာ။လိုနဲ့လိုအပ်တယ်အရေးကြီးတယ်လေအရေးကြီးတယ်ဗျာဒီနေရာမှာပြဿနာရှိကြတော့အရေးကြီးတယ်ဆိုရင်လည်းလိုတဲ့အချိန်တိုင်းမရှိတဲ့အတွက်ကြောင့်ငွေရေးကြီးပဲပြဿနာအရမ်းမအရေးကြီးတယ်မဟုတ်ရဲ့ဘဝချစ်ချင်ဆုံးအရာမှာပါကျွန်တော်အရှမ်းမှာမိသားစုနဲ့တူတူနွေနွေထွေးထွေးနေပြီးတော့ဒီလိုမျိုးတိုင်းတပားပေါ်မှာလှုပ်လှုပ်ရှားလို့ပဲနဲ့အိမ်မှာနေအခန်းမှာနေပြီးတော့ဝင်ဝင်တိတ်နေရှိပြီးတော့တကယ်ကိုမှချမ်းသာတဲ့သူရမဖြစ်ပေမဲ့လည်းစားလောက်တောက်လောက်နော်လူအလဲအလလောက်အဲ့ဒီလိုမျိုးကျွန်တော်ဖြစ်ချင်တာဒါပေမဲ့ကျွန်တော်ဘဝမှာရှင်မှာဆင်းရဲခဲ့တယ်ဆင်းရဲခဲ့ပေမဲ့အဲ့ဒီအရာလေးမျိုးဘယ်လိုမျိုးလုပ်လို့ရမှာလဲ။နိလန်ကိုရှာခဲ့တော့။တော့မေဆူရဲ့ဘဝမှာတကယ်မှပိုဖြစ်ချင်တဲ့အရာလေးတွေကတည်ပြီ။တည်လို့ချာပြီ။ပိုင်ဆိုင်ချင်ပိုင်ဆိုင်ချင်သောအရာ။ကျွန်တော်မှပိုင်ဆိုင်မှုတွေအများကြီးတော့ရှိပါတယ်ခင်ဗျာ။ဒါပေမဲ့လူတရားမှာပိုင်ဆိုင်မှုအမျိုးမျိုးရှိတာပေါ့။အဲ့ဒီပိုင်ဆိုင်မှုကိုပြောရဆိုဒီညကပြီးနိုင်မှာဟုတ်နော်ငွေဘာလဲခုနပြောလို့စီစဉ်ဥစ္စာလေးတွေပိုင်ဆိုင်ရှင်လာလဲဟုတ်တယ်နော်မိပါရဲ့ဒီကိုရဲ့မိသားစုလေးနဲ့ပဲအဲ့ဒီမျိုးပိုင်ဆိုင်ရှင်လာလဲရှိတယ်ရွာဒီရွာမှာရှိတဲ့စီစဉ်ဥစ္စာလေးတွေငွေရေးချေဒီလိုမျိုးပိုင်ဆိုင်ရာထူးတွေပိုင်ဆိုင်ရမယ်နော်သူချုံတဲ့သူတယောက်နော်လူအများလေးစားအားကြရတဲ့သူတယောက်အဲ့ဒါလေးတွေလာလဲပိုင်ဆိုင်မှုဖြစ်တယ်ရေးကြည့်တာကလည်းအတားလည်းပေါ့။ဒီတရားမှာဘယ်တော့မှမရှိခြင်းရှိလို့ပေါ့။သူ့သူ့သူ့ဘဝကိုစဉ်းစားခံစားတာလည်းလိုပါတာပေါ့။ဟုတ်ပြီ။အဲ့ဒါလေးတွေကယီမန်းချက်လို့ပေါ့။နော်။အဲ့တော့ယီမန်းချက်လို့ကျွန်တော်တွေကအဲ့ဒီယီမန်းယုံတစ်ခုထက်နေပဲလို့ကျွန်တော်ဖြစ်လာမှာမဟုတ်ဘူး။ဒါပြီးတော့ကျွန်တော်တို့ကဖြစ်လာဖို့အတွက်ဘာလို့အတားလဲဆိုကျွန်တော်တွေကအိမ်မဲဆိုတဲ့အရာကိုရှိဖို့လို့။အဲ့တော့အိမ်မဲဆိုတဲ့အရာကဘာလဲ။ဒီမန်ချက်ဆိုတာကလိုအပ်တဲ့အရာတွေဖြစ်ရှင်တဲ့အရာလေးပိုင်ဆိုင်ခြင်းနဲ့အရာလေးတွေကိုကိုယ့်ရဲ့စန္ဒစိတ်အထဲမှာရှိတဲ့အရာလေးတွေးထားတဲ့အရာလေးတွေမျှော်လင့်ထားတဲ့အရာလေးတွေအခုစူးစမ်းနေတဲ့အရာလေးတွေကဒီမန်ချက်တွေအဲ့ဒီအရာလေးတွေရဖို့အတွက်ကျွန်တော်ကအိမ်မက်ရှိရတယ်အိမ်မက်ဘယ်လိုမျိုးတွေလဲအိမ်မက်ဆိုတဲ့အရာလေးတွေကကျွန်တော်တို့ကအကောင့်ထဲပေါ်မှရမယ်မညာအိပ်ပြီးတော့အိမ်မဲမနဲ့လုံးပြီးတော့ပြောက်လာတဲ့အရာဟုတ်အိမ်မဲဆိုတာအကောင့်ထယ်ပေါ်ရမယ်အကောင့်ထယ်ပေါ်ရမယ်ဆိုတော့ကျွန်တော်ကမနဲ့မှမဲရမယ်အိမ်မဲမနဲ့နိုးလာရင်မဲရမယ်အိမ်မဲဖြစ်ညာအိပ်မှမဲရမယ်အိမ်မဲမနဲ့နိုးလာရင်မဲရမယ်အိမ်မဲဘာလဲဆိုတော့ကျွန်တော်ကရင်ထဲကနေပြီးတော့လိုက်လိုက်လဲလဲအရာဖြစ်ချင်တဲ့အရာလေးမဖြစ်လို့မရတော့ဘူးအတဲအတဖြစ်နေပြီခုနပြောတဲ့အရေးကြီးဆုံးအရာလေးပဲအဲ့ဒီအိမ်လေးကအကောင့်ထက်ပေါ်ဖို့အတွက်ခုနကအရေးကြီးတယ်ဆိုတဲ့အခါမှာစိတ်ပဲရှိသေးတယ်ရည်ရွယ်ပဲရှိသေးတယ်ရည်မှန်းပဲရှိသေးတယ်မောင်းယုံပဲရှိသေးတယ်အိမ်မက်ကလက်တွေ့ကျွန်တော်ကဆင်းပိုးပိုးလိုက်ပိုးပိုးလိုက်လက်တွေ့နော်အဲ့ဒီအရာလေးအကောင့်ထက်ပေါ်ဖို့ပြောမယ်ဆိုရင်ကျွန်တော်ကအဲ့ဒီမြေအောက်မှာတော့ဆွေရှိကောင်းရှိနိုင်တယ်ဆိုတူပေါ့ဆွေရှိမယ်ဆိုတော့ကျွန်တော်တို့ကဘာလို့ရမလဲအိမ်မက်ဒူးမရမှာဒူးမရမှာဟုတ်တော့ဒူးမရမှာဟုတ်ပြီဒါကအကောင့်ထဲလေပုံမှန်ရမယ်
အရာဒီကတင်လဲလို့ပေါ့နော်ကောင်တဲ့ပေါ်ရမယ်ပေါ်ရမယ်အရာမဟုတ်ဘူးအကောင်တဲ့ပေါ်ရမယ်အိမ်မဲဆိုတာနော်ကျွန်တော်ကခုနရီမန်းထားတဲ့အရာလေးအကောင်တဲ့ပေါ်ရမယ်နော်အဲ့ဆိုရင်ကျွန်တော်တွေကကိုမလိုပြောလို့ဆိုတော့မဖြစ်ဖြစ်ကိုဖြစ်ရမယ်ဆိုတဲ့အရာလေးလုံးဝပြောမယ်ဆိုတော့ကျွန်တော်လူတစ်ယောက်ရဲ့ဒီအသက်ကျော်လေးပေါ့နော်ဒီဗါလဲအာနှလုံးကျော်လေးတွေပေါ့ပြစ်လို့မရဘူးဆိုတော့အဲ့ဒီအရာလေးအိမ်မဲချက်ကိုဖြစ်ရမယ်မလို့မရဘူးသမီးစားတဲ့ဒါဖြစ်ကိုဖြစ်မယ်ရေတောက်တဲ့ဒါဖြစ်ကိုဖြစ်ရမယ်ချက်ကိုဖြစ်ရမယ်ဒီနေ့ဥပမာပေါ့ကျွန်တော်ဒိုင်မွန်ဖြစ်ကိုဖြစ်ရမယ်ယူတုတ်တာချက်ချင်တဲ့အရာလေးတွေခုနယီမန်းထားတဲ့အရာလေးတွေကတော့အိမ်မဲရှိတယ်ဒါပြီးတော့အိမ်မဲဆိုတော့ယီမန်းထားတဲ့အရာယီမန်းချက်ဆိုတာကတော့တခါတလေမှာပဲရှိတယ်လွယ်နေချင်လို့ပြန်ဒါပေမဲ့အိမ်မဲဆိုတဲ့အရာကပါတယ်တခါလာတယ်အမြဲတမ်းနေ့စဉ်နေ့တိုင်းပဲဖြစ်ကိုဖြစ်ရမယ်မဖြစ်လို့မရတော့ဖြစ်ကိုဖြစ်ရမယ်အရင်ကပြင်းပြနော်အဲ့ဒီအရာလေးတွေကလည်းဒါပေမဲ့မကောင်းတဲ့အရာမကောင်းတဲ့အိမ်မဲ့လဲလို့ဆိုမကောင်းတဲ့အိမ်မဲ့တော့လဲဆိုတော့မိတ်ဆွေတို့ဘဝမှာမကောင်းတဲ့အရာတွေရလာဒီနေ့နောက်ထပ်တစ်ချက်ကပါလဲဆိုတော့ဆက်ဆက်မောဘယ်လောက်ထိရအောင်လုပ်မှာလဲဒီနေ့ကိုလုပ်နေတာတော့ခုနကိုဖြစ်ချင်တဲ့အရာကြီးဖြစ်ကိုဖြစ်ရမယ်။ငါချောင်းသားတူတယောက်ဖြစ်ဖို့ငါအောင်မြင်တဲ့တူတယောက်ဖြစ်ဖို့ဖြစ်ရမယ်။ဆိုတဲ့အရာလေးတွေကဒီနေ့ကိုလုပ်နေတာပါပါလေ။ဆက်ဆက်မောဆက်ဆက်မောမှာဆိုကျွန်တော်ကယီမန်းချက်ရှိပြီ။အိမ်မဲအဲ့ဒီယီမန်းထားတဲ့အရာကျွန်တော်တို့ဘဝမှာယီမန်းထားတဲ့အရာလေးတွေကအကောင့်ထဲပို့ဖို့အတွက်ဒါဒီမှာလောက်ရမယ်။အဲ့လိုရွေးချယ်တဲ့ဆက်ဆက်မောဒီနေ့ကျွန်တော်ဆက်ဆက်မောဆက်ဆက်မောမှာလုပ်ပြီဆိုရင်ကျွန်တော်တွေကဘယ်လောက်ထိဆက်ဆက်မောမှာလုပ်ဘယ်လောက်ထိရအောင်လုပ်မလဲ။တလားမှာတသိန်းကြီးလား၊နှစ်သိန်းကြီးလား၊နှစ်သိန်းရိုက်လုံလောက်ပြီလား၊သုံးသိန်းလိုက်ရိုက်ရင်လုံလောက်ပြီလား။ဟာလား။ဘယ်လောက်ထိညီမောင်းပြီးတော့ဘယ်လောက်ထိရအောင်လုပ်မယ်လို့အိမ်နဲ့ဆက်ဆက်မောင်း။ဆက်ဆက်မောင်းမှာဒီနေ့ကျွန်တော်လာရောက်ပြီးတော့လုပ်တယ်။ဘယ်လောက်ထိရအောင်လုပ်မယ်လို့ကိုယ်ကိုဆုံးဖြတ်ထား။ရှိတယ်ဆိုတော့ချမ်းသာလား။ရေးလား။ဆက်ဆက်မောင်းမှာဒိုင်မွန်တီဗက်ဒိုင်မွန်ပေါ့နော်ကွန်မန့်မှာရေးလေးရတယ်နော်ကိုယ့်ရဲ့စာအုပ်ထဲမှာရေးလေးရနော်ဘာပဲရေးဆိုနောက်ထပ်တစ်ချက်ထပ်သွားလိုက်မယ်အဲ့ဒီအရာလေးတွေကဒီနေ့ကျွန်တော်တွေကအတိုင်းအချိန်အတိုင်းအတာဘယ်နှစ်နေ့တော့လုံးမှာလဲဒီနေ့ကျွန်တော်တို့ဆက်ဆက်မောင်းဆိုတဲ့နေရာမှာရွေးပြီနော်ရွေးပြီဆိုတော့ဆက်ဆက်မောင်းမှာဘယ်လောက်ထိရအောင်လုံးမှာလဲဆိုရင်မိတ်ဆွေကညီမောင်းချက်တကယ်တိတိကျကျပြတ်ပြတ်သားသားအိမ်မက်တေးတွေ့ပြီဆိုတော့ကျွန်တော်တွေကသိချတယ်ဆက်ဆက်မောင်းမှာကျွန်တော်လုံအောင်အောင်မြင်နိုင်မှာတနေ့လားနေ့လားအချိန်အတိုင်းသားလေးတွေ့တာပါနေချက်အချိန်အတိုင်းသားဘယ်နှစ်နှစ်တော့လုံနေ3နှစ်မှ9နှစ်လုံမှာလားတနေ့တော့လုံမှာလားတလားပဲလုံမှာလားတလားလုံရကောင်းထဲပေါ်နေမှာမလားနလားလုံရအဲ့ဒီကျွန်တော်ခုနကကျွန်တော်ဖြစ်ချင်တဲ့ချမ်းသာတဲ့အောင်မြင်တဲ့ဝါဘာတွေတဲ့အဲ့ဒီအရာလေးဖြစ်မြောက်နေမှာမလားတနေ့တော့လုံရောဖြစ်မြောက်ပါမလားနေ့လုံနေဆိုတော့အချိန်အပိုင်းအပါလေးကိုပြန်ပြီးတော့ချမှတ်ပြီနော်ဒီနေ့ဟောဒီအေးဆိုတော့ကျွန်တော်ကအိမ်မဲရှိပြီဂျီမန်ချက်ရှိပြီအိမ်မဲလည်းရှိရှိပြီဆိုတော့ကျွန်တော်ပါထားမှတ်ပြီးတော့ဗားတယ်ရှိရတယ်ဘန်းတယ်ချက်သုံးချက်ရှိဘန်းတယ်တမချက်သုံးချက်ရှိအဲ့ဒီအချက်သုံးချက်မှာလည်းကျွန်တော်လောက်ရမှာမဟုတ်ဘူးမိတ်ဆွေတို့ရဲ့ရင်ထဲမှာတကယ်စိတ်ထဲအမှန်ရင်ထဲကအမှန်ရှိတဲ့အတိုင်းကိုပဲကိုယ့်ရဲ့စာအုပ်ထဲမှာရေးမင်းတို့ကိုယ်ထဲမှာရေးဒါမှမဟုတ်ရင်တယောက်ထဲနေတဲ့ကိုယ့်ခုနာဒိုင်းမောင်းပဲလူတယောက်လူပြောပေါ့အဲ့မှာတော့ဘန်းတယ်တမချက်ပေါ့နော်ဒါမှကျွန်တော်ရေးတဲ့စာကလည်းတော့မေ့ချင်တယ်ဘန်းတယ်တမရမယ်ချက်သုံးချက်ရှိတာနော်အဲ့ဆိုကျွန်တော်ကနံပါတ်၁ချက်မှာပါလဲရေးတူဘန်းတယ်ဒီတော့ဘာတိုင်မှာဘယ်လိုလဲဒီနေ့ကျွန်တော်တို့ကခုနယီမန်းထားတဲ့အရာလေးတွေအောင်မြင်ဖို့ဖြစ်မြောက်လာဖို့အတွက်အကောင့်ထဲပို့ဖို့အတွက်အိမ်မက်ဘယ်လောက်လဲခုနကျွန်တော်တို့ကယီမန်းဆိုတဲ့အရာကသူ့မှာအကန့်အသတ်မရှိဘူးနော်ရတော့ယူပါအိမ်မက်ကအကန့်အသတ်ရှိတော့တသိန်းလားနှစ်သိန်းလားလို့ရှိတော့
ตะไนน่ะตะไนน่ะชื่อตัวชื่อตัวพี่ဆိုရေတူပန်းတိုင်ရေတူပန်းတိုင်တိုင်မှာဘယ်လိုမျိုးလဲဒီနေ့ကျွန်တော်စီးပွားရေးမှာပါတော့ကိုလိုမျိုးအခွင့်အလမ်းလို့ကျွန်တော်ပြောတယ်ဘုသူပွားဖို့လို့ရဟောတော့အဲ့တော့ကျွန်တော်ကလောကကြီးမှာချင်တာနေရတာဘုသူတွေပေါ့နော်လောကကြီးမှာများများအကျိုးပေးနေပြီမိတ်ဆွေပွားကလည်းများများ ပေါ်လာတဲ့ပြဖြစ်လိုက်တယ်။လောဘတိချာ။အဲ့တော့ပညာရှင်တွေကဘယ်လိုပြောလာလဲဆိုတော့ကျွယ်ဝချမ်းသာတဲ့တတိယဖြစ်ချင်တယ်ဆိုတော့လူတန်းကိုပူကြည့်ပါတဲ့နော်။ဒါလည်းခုနကကျွန်တော်ပြောသူလို့ပူကြည့်ပါဆိုလိုက်ရ။ပူကြည့်ပါလေ။အဲ့တော့ဒီနေ့ကျွန်တော်ရေးထားတာတရက်၊နေရက်၊တပတ်၊တစ်လနော်။တရက်ကိုလိုမျိုးအခွင့်အလမ်းလိုချင်တဲ့သူ เบเนยอกเนาะกูก็ก็ตะมาเนาะหนูติ๊ดๆตะมาหนูห้องเลยจะมาเปียเตยะมาจนเราတွေကအခွင့်အလံเบเนยอกเนาะသူများကိုမြောက်ဝင်ပေးနိုင်ပါလေကိုကိုတမတယောက်၂ယောက်၃ယောက်၄ယောက်လားလေးယောက်ကများလို့နေမမြောက်ဝင်ပေးနိုင်ဘူး ไม่สิเนี่ยไปเลยจนกว่า4รอบสุดแล้ว4รอบกูโกกูตําบิสุดแล้วปั้นไตไอ้แม่ปั้นไตนะ4รอบแล้วสุดแล้วลงมาติฉันพอยากแกไอ้สุดเนี่ยมา4รอบยังไม่เสร็จไปอึขึ้นนั้นไปเนี่ยมา4รอบตะป้าสุดเนี่ยแหละ4อะบาแล้ว9เนี่ย9 ตะละมาบลาวเลยตะละมา720เย720เลยสุดแล้วเตยอยู่นี่เตย120บาทกว่าเป็นงานเยอะเตย120บาทคว้นลําย้ายไปได้เลยสุดแล้วไม่สุดเนี่ยอโจลงว่าไม่ย่อสิไม่ยอมเลยลงจิตะละเราไปลงโจโจซาซาลงกุมารีก็เปล่าดิโลเว้ยเตยมาเลี้ยงแล้วจนตะเนี่ยก็คว้นลําไปแม้ ဒီလိုမျိုးဆက်ဆက်မှာကောင်းဖို့တဲ့အခွင့်အလမ်းတွေကိုသူတို့လည်းရအောင်ဆိုပြီးတော့တကယ်မှာလေးရောက်တော့ပဲကျွန်တော်မြောက်ဝင်ပြီးလောဝလောက်ကုန်တယ်မိတ်ဆွေတို့ဝင်ဝင်အဲ့ထဲမှာပေါ်ပေါ်လာတယ်မယုံမရှိနဲ့เนาะအဲ့ဒါအဲ့တော့ဒီနေ့ကကျွန်တော်ကဘာဖြစ်လို့ပြဿနာများနေလဲကြောက်နေတာကောင်းတဲ့အခွင့်အလမ်းကိုတကယ်ကိုမြောက်ဝင်ပေးရမှာကြောက်ဖို့မှာအကုန်မဆိုးဘူးကြောက်နေတာမဆိုးရင်လည
di anaga ku ji piso pa ku ji ne no ku chin ma blaw pe khe khe ni phi ni nyaw wi pi no ku lo myo khwin na lu chin ne tu ba shi ma be ho da ma da ga ye tu ba dai chi da no ho bi yesu da chuan da tha ma pi lo naw tha de che ka ma le ye la ba dai ye la ba dai ma chuan ba ye tha le ta la ba ya thu ya aw lo ma di si ba ye ya thu de ba wei wei le ya me ya thu de ba ta la ma brown la di ne ma sa pi lo a tin mi le tu ni no di ye ti ye ti ye a ma le ti ye ni ye lo ma tin mi le tu ni no ta la ma chuan brown la se ba la se ba lo chin la lo ya de ka ma ku na chuan pyo de yi tu dai lo lo ma ya lu la ma yong shi ne ba pi lo e lo ni pyo da မလုပ်ခဲ့ဘူးဒီလေဒါမဲ့နောက်ပိုင်းမှာဒီလိုမတက်တော့လည်းမလုပ်တော့တာကိုပြင်းတာကိုကိုကိုအကြောင်းကိုပြတယ်အဲ့တော့တလအသွေးမှာကျွန်တော်ဘရောင်ရအောင်လုပ်တယ်ဒီမြန်ရပေါင်း60ကျောက်ဆောက်တယ်မဆောက်နဲ့မြန်မြန်လုပ်ရပေါင်း60မဆောက်နဲ့ဒီမြန်တလတော့မှဘရောင်လုံးမန်းထားတာကိုကိုကမှပြင်းလို့မရတာနဲ့ no ဟုတ်တော့ကိုလိုမျိုးအခွင့်အလမ်းလိုချင်တဲ့သူကရှိပါတယ်ဟုတ်တယ်မဟုတ်အဲ့ဒီတဲ့ကြောင့်ပန်းတဲ့တမန်ကိုသွားရမယ်ခင်ဗျ။ဘာဖြစ်လို့အခုလိုမျိုးသွားလဲ။ဥပမာမိတ်ဆွေကဒီနေ့မြန်မာနိုင်ငံပြန်သွားမယ်ဆိုပါဆို။မြန်မာနိုင်ငံပြန်သွားမယ်ခုနကကျွန်တော်ပန်းတဲ့ဗါလဲအိမ်မက်တမန်တဲ့နေရာမှာခုနှစ်နှစ်ငါးလပိုင်းခုနှစ်နှစ်ကြာရင်မြန်မာနိုင်ငံကျွန်တော်အိမ်အရောက်အောင်ပြန်ရမယ်။အိမ်မက်တမန်တော့ချမှတ်လိုက်။ပန်းတဲ့ဘယ်နေရဲ့ခကြီး6မှရောက်ပါလေအင်းညာတရေဒီနေ့ကျွန်တော်မက်ဆော့မှာတော့အဲ့ဒီနေ့ကျွန်တော်ပြောင်းမက်ဆော့မှာတညာအဲ့ဒီ
miao di ma tanya ai me yang go ma tanya ai me chano yaw ma yaw di ai so khon yan ni kwet ti phit daw ha la ai lo chano ba lo yaw ma et the so au chano ju ti pi lo pyin sin phu lu le ha de ha to cha ga ga de khu khu phit bi lo lou ma le ha de ma la ai da ga khu yi u ma di pyo ai so chano di ne si bwa yi lou de tani di ne si bwa yi ga le khu ba yee chi de ha la chano ba lo yaw lou na la se ba bae 3 la 5 လို့ပြတ်တာကိုပြင်းပြဖို့လို့ပြတ်ပြတာတာကိုရဆုံးဖြတ်ချက်ဟုတ်ဟုတ်နော်ဒါမဲ့ဆွေတို့ကအဲ့ဒီလိုမျိုးပြတ်တာမဲ့ဆိုလုံရမဲ့အရာအပိုင်းလေးတွေကလည်းဖြတ်ဖြတ်တန်းတန်းလေးသွားပါတယ်အဲ့ဒီလိုမျိုးပြတ်ပြတ်တာတာမရှိဘူးဆိုတော့မိတ်ဆွေတို့ကဘာနဲ့အလားတူတယ်လဲဆိုတော့တိချူလိုပဲရေဆိုရင်ပြော့တော့ဘာမှမဖြစ်ဘူးနော်ဒါရေးလို့ရလားမရ သက်ကကငင်းကြောင်းနဲ့တားထားတာဖြောင်းနေတယ်။ဒါရေးရောမကောင်းလား။ဟုတ်တယ်။ဒါတာမမှမတူတာဘူး။ဒီမောတာမမှမတူတာဘူး။ဟုတ်တယ်လေ။ဒီလိုပါပဲ။ကျွန်တော်တို့စိတ်မှာပြတ်ပြတ်တတ်တာဆုံးဖြတ်ဖို့လိုတယ်။အဲ့တော့ဒီနေ့တလဘလောက်လဲ။တလဘရောလား။နလဆေးပါ။၃လ၅ရောက်ကျွန်တော်လုံးမယ်။ဘုနာမရှိတဲ့တင်စင်။ငါရောက်လို့မတင်ရှိ၃လဆိုပြီးတော့သူ့ကိုပြောရတယ်။ဒါလောက်ဝဆင်းရတာ။အာ၊ရုပ်ရ
ဘောင်းတိုင်တမားတဲ့နေရာမှာ၃ချက်ရှိတယ်။၃ချက်ရှိတယ်ဆိုကိုကနှစ်ချက်ပဲရှိတယ်။အဲ့ဆိုတော့ကျွန်တော်နောက်ထပ်တစ်ချက်သွားလိုက်မယ်။โอเคဟုတ်ပြီ။နောက်ထပ်တစ်ချက်သွားမယ်။ဘာလဲ?ရေရှိဘောင်းတိုင်။အဲရေရှိဘောင်းတိုင်နော်။ဒီဒီခါကရေတို့မဟုတ်ဘူးနော်။မဲဆိုတော့ကျွန်တော်မေးမယ်နော်။အောင်မြင်ခြင်းလား?ချမ်းသာခြင်းလား?အောင်မြင်ခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရေချီပန်းတိုင်ချမှတ်ပါဘူး။ရေတူမသွားနဲ့ရေတူမချမှတ်နဲ့ရေတူကဘာနဲ့အလားတူတူလဲဆိုတော့ကျွန်တော်တို့ကဒီဆိုလာပြမီးလုံးလေးလိုပါပဲခင်ဗျာ။လက်စစ်မီးလုံးလိုမဟုတ်ဆိုလာပြမီးလုံးလိုပါပဲ။နေပူရင်လိမ့်မယ်။မိုးအောင်ရင်မနေတော့ဘူးမေ့တော့မယ်အဲ့လိုပဲခင်ဗျာ။ရေတူပန်းတိုင်မချမှတ်နဲ့။ဒါပေမဲ့ရေတူပန်းတိုင်ကမချမှတ်လို့မရလို့ဆိုတော့အမှန်မချမှတ်လို့ရလားဆိုတော့မရဘူး။ချီကိုရှိရမယ်ဒီပေါင်းတယ်တရက်တာပလာမရှိတဲ့တလပလာမရှိတာเนาะအဲ့တော့သူတို့ကအဲ့ဒါလေးရှိလို့ရှိရမယ်အဲ့ဆိုရေရှည်မှာသူတို့ဘယ်လိုမျိုးသွားရမှာလဲဘယ်လိုမျိုးပလန်လဲကြည့်မယ်တနစ်ပလာနနစ်ပေါင်းတယ်သုံးနစ်ပေါင်းတယ်နောက်ဆုံးအနေနဲ့သုံးနစ်မှ၅နစ်โอเคတနစ်ဘာရသူးလဲဒိုင်းမောလာဟာအနည်းငါဒိုင်းမောပဲဒိုင်းမောပဲအမဘူပန်းတိုက်ကိုချမှတ်တယ်ငါတနည်းဒိုင်းမောဖြစ်အောင်လုပ်မယ်ကိုယ်စာရွက်ထဲမှာလေးဒီအဲ့စာရွက်ကကိုယ့်ရဲ့အိတ်တဲ့တောင်ဟုတ်နောက်မှာပါလို့နော်တနည်းကျွန်တော်ဒိုင်းမောပဲနနည်းဘလူးဒိုင်းမောသုံးနည်းဘလားဒိုင်းမောဒီအမှလည်းသုံးနည်းမှ၅နည်းရော်ယာဒိုင်းမောအန်လေးရှိပြီ။အိုးတောင်းနေမှာငါနေလိုက်ကျွန်တော်တကယ်ကမကုန်းတာဂျီမန်ထားတဲ့အရာလေးတွေရနေပြီ။တောင်းနေမှာငါနေဒီမှာအေရီယာပါလေ။ရိုင်ယန်ဒိုင်းမွန်ရှိနေပြီ။ဒါမှအန်လေးရှိပြီးရနေပြီ။မကောင်းဘူး။ဒါကျွန်တော်တို့အလုပ်လုပ်တဲ့အခါဒီလိုမျိုးတိကျပြတာရှိဖို့ပြောတယ်။ဒီနေ့ကျွန်တော်တို့ကဘာဖြစ်လို့မရသေးတာလဲ။ဘာလို့ရရမှာလဲ။ကိုသွားရမယ့်နေရာလေးတွေကိုတိမမတိတာ။ဟုတ်လား။အဲ့တော့ဒီနေ့ကျွန်တော်ဥပမာလေးပြောမယ်။မြန်မာနိုင်ငံပြောင်းမယ်မြန်မာနိုင်ငံမှာဘယ်နေရာဘယ်ကားသိမ်းမှာဆင်းမလဲဒီပြည်နယ်ရပါမလို့မြန်မာရောက်မှာလေဥပမာကျွန်တော်မြန်မာနိုင်ငံပြောင်းတော့မယ်ရန်ကုန်အဝေးပြေးမှာဆင်းတယ်โอเคဒီများအဲ့နေရာမှာလည်းချပါမယ်အဲ့တော့မြောက်ဝတီမှာဆင်းမယ်ဒီများအဲ့နေရာမှာချပါမယ်တရှိလိုက်မှာဆိုအဲ့လိုပဲအဲ့တော့ဒီနေ့ကျွန်တော်ဘယ်နေရာမှာဆင်းရမန်းကိုမသိတဲ့ခါကျတော့ကားပေါ်မှာပဲလဲနေတာဟောဒီနေ့ကျွန်တော်ကအခြေအနေပဲပုံသွားတယ်ဘာမှလည်းမရဘာလို့မရရမလဲကိုကဒီလိုမျိုးဆင်းရမယ့်နေရာရောက်ရမယ့်နေရာလေးတွေကတော့မှတိတိကျကျပြတ်ပြတ်တတ်တတ်မရှိတဲ့ခါကျတော့အလုပ်လုပ်ရတာဘလားပဲလုပ်နေတာလုပ်နေပါစေနော်အဲ့တော့ခကြီးမရဘူးနော်နောက်အဲ့တော့ကျွန်တော်ကဒီနေ့တတ်မှားလိုက်ကိုအဲ့လိုမျိုးတတ်မှားပြီဆိုတော့ကျွန်တော်ဘာရှိရမလဲနည်းနည်းမင်းလည်းသိတော့နော်ဘာရှိရမလဲဆိုတော့ကျွန်တော်ဘာလုပ်ရမှာလဲအဲ့ဒီအရာလေးတွေပြင်ရတာပို့တဲ့ကျွန်တော်ကကြည့်မယ်နံပါတ်1အချက်နော်
ဘာနေချက်မှာပါလဲနာမည်ရေးမှရမယ်စီးပွားရေးအခွင့်အလမ်းကိုလေးလာတဲ့သူနာမည်ဖုန်းနံပါတ်လိပ်စာဘယ်ဘက်မှနေတာလဲဘယ်နိုင်ငံမှာလဲနာမည်ဘယ်လိုခေါ်လဲဟုတ်တယ်ဟုတ်အဲ့တော့ကျွန်တော်တို့မှာဒီနေ့ကျွန်တော်တို့မှာပြောမယ်နော်မဆရာမလို့ဘူးโอเคအဲ့ဆိုကျွန်တော်မြင်တယ်ကျောင်းမှာဆရာဆရာမတ်တွေကအဲ့ကလေးတွေကအဲ့ဒီရောက်လာစေလူကြီးတိုးကိုမတိုးတာရောက်လာစေဆို20ပဲဘာဖြစ်လို့ရဲတိုင်းရဲတိုင်းနာမည်ခေါ်ရတာလဲဘာဖြစ်လို့နာမည်ရေးမရတာလဲစီးပွားရေးနဲ့မပြောသေးဘူးเนาะအဲ့တော့ကျွန်တော်တွေကစီးပွားရေးစီးပွားရေးဆိုတော့ကိုနဲ့လက်သွဲပြီးတော့အလုပ်လုပ်မဲ့သူအခွင့်အလမ်းလိုချင်တဲ့သူကိုနဲ့လက်သွဲပြီးတော့အလုပ်လုပ်မဲ့သူကသူကဘယ်မှာနေလဲဘယ်နေရာမှာလဲဘယ်မြို့မှာလဲသူ့ဖုန်းနံပါတ်ဘယ်လောက်လဲသူ့ဖက်ဘွတ်ကနာမည်ပါလဲကျွန်တော်အစ်ဒီအရာလေးတွေရှိမှာပဲ။ဩကျွန်တော်တကယ်ချင်းပြောက်ကပျောက်နေတယ်။ကျွန်တော်ဒီဖုန်းဆက်လို့တွေ့လို့အဆက်မဆက်တွေ့တာဟုတ်။ဘာလို့လဲကျွန်တော်ဘာဖြစ်လို့ဖုန်းပြောတာလဲ။ဒီနေ့ကျွန်တော်လေ့လုပ်နေတာဖုန်းနဲ့လေ့လုပ်ရတာမဟုတ်လား။ဟုတ်တယ်ဟုတ်။အဲ့ဆိုကျွန်တော်ရေးတဲ့ပုံစံလေးဘယ်လိုမျိုးရေးရမလဲ။ရေးတဲ့ပုံစံကတည်းကကျွန်တော်ပြပြနေတော့။အဲဒီမှာတွေ့လား။တိတ်တစ်ချက်သုံးချက်ရှိတယ်နော်။တစ်ချက်နှစ်ချက်သုံးချက်ရှိတယ်။တလားစာအဲ့ဒါကတလားစာတရနေ့နေနေ့အရောက်30ဆောက်ပါနော်နာမည်ရေးမယ်ဖုန်းနံပါတ်ရေးမယ်သူရဲ့လိပ်စာဒီစီးပွားရေးမှာအသိဝင်ပြီဆိုသူရဲ့ ID နံပါတ်အသိဝင်တဲ့ရက်ဒီကအသိဝင်တဲ့ရက်ဟောသူကရသူရသွားတဲ့ရက်ဟောသူကဒိုင်းမွန်ရတဲ့ရက်အဲ့လိုမျိုးတိတိကျကျအခြေစရာလေးတွေကျွန်တော်ရှိဖို့ပါတယ်အဲ့တော့ကျွန်တော်နာမည်ရေးမရမယ်ဆိုရင်မရေးမလို့မရဘူးရတဲ့ခါအဲ့ဒီမဲ့ဆိုတာတကယ်အောင်မြင်ချင်တယ်ဆိုတာလည်းရေးဖို့မပြင်းပါနဲ့ခင်ဗျကျွန်တော်တို့မှအရင်တော့ကလည်းရေးတာတောင်းစီနေတာပဲဟောအဲ့လိုမျိုးလေတရက်တရက်မှဆို5ရက်6ရက်5ရက်6ခုရက်ရှိရ5ရက်6ခုရက်ရှိရအဲ့တော့တော့မရှိဘူးเนาะအဲ့ဒါခက်လာမခက်ဘူးမလွတ်သားတဲ့ခါတော့ခက်တယ်လွတ်သားရလို့လည်းလေးပဲเนาะနာမည်ရေးမှရမယ်ဟုတ်ပြီနာမည်ရေးမှပြီးပြီဆိုရင်နောက်ထပ်နံပါတ်3အချက်မှပါတယ်ဘုန်းဆက်ချင်းဆိုရင်နာမည်ရေးလို့နေတယ်ဒီဒီပုံမှာကျွန်တော်ဘာဖြစ်လို့မင်းကြီးပုံပြတာလဲဆိုတော့မင်းကြီးချောချောလေးကသူတို့တွေကပြီးစိတ်ဝင်စားမှာဟောရအဲ့တော့ကျွန်တော်မင်းကြီးပုံချောချောလေးပြတာဟောဆက်တဲ့ခါကရေးစားစကားပြောရမှာလို့ဟုတ်ဘူးမြန်မာနိုင်ငံရေးကြောင့်နိုင်ငံရေးကြောင့်ပြောရမလားဟုတ်ဘူးကိုဗစ်ကြောင့်ပြောရမလားဟုတ်ဘူးဘာပြောရမှာလဲကဲကြည့်မယ်ဟောဆက်တဲ့ခါမှာကျွန်တော်ကမြန်မာပြောလို့မရဘူးအလုပ်ကိုလေ့လာဖို့အတွက်เอ้ยทําไมล่ะเนี่ยอลุกสิไม่ได้มะล่ะฮะอลุกกูบลูမျိုးဝင်ပြီးတော့လိလာရမှာလေဟောဒီလိုမျိုးဝင်ပြီးတော့လိလာရတယ်ဟောလိုင်းအစိမ့်ပေးမယ်ဒီလိုမျိုးဝင်ရတယ်တော့ဒါလေးပြောဖို့မလိုဘူးล่ะမလိုပါဘူးမပြောပဲနဲ့ရော့อลุกဟောရော့ရော့ဒီတော့อลุกတားလို့လေဟုတ်တယ်မလားအဲ့တော့ကျွန်တော်ပြောဖို့လိုရတယ်ဟဲ့ဂရုစပြီနော်အဲ့ဂရုကအဲ့ဒီမှာအဲ့ဒီချင်းရှင်းနေပြီဟာမလေးဆိုလေးအကိုနေပြီမြန်မာနိုင်ငံကခုနေခွဲသဘီနော်ဒီကရှိခွင်းနလာပြီဟာအဲ့ဒီလိုမျိုးကျွန်တော်လုံးဆောင်ဖို့လာဖုန်းဆက်ပြီးတော့လုံးဆောင်ဖို့လာတယ်တရားနဲ့တရားပြောလို့ဆိုတရားနဲ့တရားဖုန်းဆက်ပြီးတော့တိပေးဖို့လာတယ်လို့ဆိုလို့ပါပေါ့နော်အဲ့တော့ကျွန်တော်ကပြောတဲ့အခါမှာလည်းဒီအလုံးမှာအိုးတင်ငယ်ချင်းတော့ရပါနဲ့တင်ဝင်ရတဲ့အိုက်စကရီးပိုင်ရတဲ့လူမျိုးပါရတဲ့အဲ့လိုဆိုတော့ဘာဖြစ်လို့အလုံးလေးလာဖို့ပြောရတာလဲဟုတ်တော့အဲ့ဆိုရင်အလုံးလေးလာဖို့ပြောနေတော့လေအလုံးလေးလာဖို့ဆိုတော့ကတော့အဲ့ဒီအရာလေးတွေပြောပြဖို့အတွက်လူစုအင်အားရှိတဲ့နေရာကိုကျွန်တော်ကရှင်းပြပြနော်အဲ့လိုမျိုးပြောအဲ့တော့ဒီနေ့တော့ကျွန်တော်ပြောပြပေးပြီနော်ဘုန်းကြီးတွေကသူဗာလဲဆုံးဗာလဲဆုံးထွက်တဲ့အချိန်မှာဘာဖြစ်လို့သူများတရားထိုင်ပြီးတော့ဘုရားကဘာဖြစ်လို့မဟောပြရမှာလဲဘာဖြစ်လို့သူကဘုရားเจ้าမှာပဲသူတရားဟောတာလဲသဘောတော်ဘာဝပြောဘုရားเจ้าမှာရောက်တော့လူအများမရှိတာပွဲတွေကျင်းပတဲ့ခါလူအများကြီးတရားထိုင်ကြမယ်တရားဟောမယ်ဟောတော့အဲ့ဒါဘာဖြစ်လို့ရောက်ချင်းစီမြောင်ဖြစ်လို့တော့ဟောတာလဲသဘောပြောဥပမာလေးတွေနဲ့ရှင်းပြပြလာပါနော်နောက်မိတ်ဆွေတို့ကဒီစီပွဲမှာလောက်တဲ့ဆာမှာလည်းအဲ့ဒီနေရာလေးမှာခဏကျွန်တော်ပြောသေးတယ်ပေါ့နော်တရားလိုချင်တယ်ဆိုတော့ဘုရားเจ้าအဲ့ပါလေအเจ้าကိုရောက်အောင်ကျွန်တော်တောင်းပန်လိုတာတော့
ဟောဒီလိုပါပဲအရေးကိုလိုချင်တယ်ဆိုတော့တစ်ပင်ဟောရတစ်ပင်ရအောင်မှာတောင်းဖို့လိုတယ်အခွင့်အလမ်းကိုလိုချင်တယ်ဆိုရင်အခွင့်အလမ်းပေးတဲ့နေရာကိုတောင်းဖို့လိုတယ်ဟောအဲဆိုလို့ကျွန်တော်တို့ကဒီလိုမျိုးတွေကွန်ဆက်တဲ့အခါမှာလဲတောင်းရမှာတင်ကိုရတဲ့ဘူတရားနဲ့ဒီတရားမြန်မာညာပြရမယ်လို့ဆရာပြောတယ်သိဝင်စားရဲ့ငွေချင်းပြလာချင်းအဲ့လိုကြောင့်ကိုရှင်းပြပေးတဲ့နေရာရောက်အောင်ကျွန်တ
ပေးရမှာလေဆိုရင်ကျွန်တော်တွေကထပ်မပြောနပတ်၄ချက်မှာဆိုတော့ကမြောက်ဝေပေးရမယ်မြောက်ဝေပေးရမယ်ဘာလို့မြောက်ဝေပေးရမလဲနောက်ရင်ထောင်ပြုဖို့မြောက်ဝေပေးရမလား No မဟုတ်ဘူးနိုင်ငံရေးကြောင့်မြောက်ဝေပေးရမလား No မင်းအောင်လည်းကြောင့်ပြောရမလား No စီးပွားရေးကစီးပွားရေးတိတာအဲ့တော့ဘာဖြစ်လို့မြောက်ဝေပေးတင်တာလဲဒီနေ့ကုန်ပြီအကယ်၍သူကြိုက်ပြီးတော့သူရွေးချယ်ခဲ့မယ်ဆိုရင်အဲ့ဒီကုမ္ပဏီကဘယ်လိုမျိုးရေရှင်ခံမှာမရှိတာသူ့ဘဝရှင်ရဲ့အတွက်ကောင်းလားမကောင်းလားသူနဲ့လက်တွဲပြီးတော့အလုပ်လုပ်မဲ့တထေးကုမ္ပဏီပိုင်ချင်းအဆင်ပြေပါ့မလားအဲ့ဒါလေးတွေသူတိဖို့လို့လားလိုတာပေါ့ဟုတ်တော့အဲ့ဒီအတွက်ကြောင့်သူတိဖို့အတွက်ကျွန်တော်တို့ကအများကြီးပြတာဘလို့ပါညနေကုမ္ပဏီကြောင့်မပြောလားဟဲ့ကဲပစ္စည်းပစ္စည်းကဆိုရင်ပစ္စည်းလို့ရှိတယ်အဲ့ဒီဒီပစ္စည်းကဘယ်လိုသုံးပြီးတော့ဘယ်လိုကျိုးခံပြီးဘယ်လိုမျိုးအကျိုးရလာရမှာလဲသွားတိုက်စင်းကသုံးရတယ်ဘာမှမသိသွားတိုက်စင်းနဲ့ဘောင်းချော်ရင်နဲ့ပေါင်းစင်းကဘူးလဲတူလဲပေါင်းစင်းလဲမသိသွားတိုက်စင်းလဲမသိပေါင်းစင်းဘောင်းချော်ရဲဘောင်းချော်ရင်ကပေါင်းလိုက်နဲ့နောက်ဆိုဒီပစ္စည်းကပေါင်းတဲ့အရာလေးရှိပါမလားမရှိဘူးဘလောက်ပဲကောင်းကောင်းပေါင်းစင်းကဘောင်းနဲ့သွားလျှော်ရဲဘလောက်ပဲကောင်းသူ့ညာလည်းတူရှိဘူးဟောတော့အဲ့ဒီတက်ကြောင့်မလောက်ရအောင်ပစ္စည်းအကြောင်းလေးကိုသိဖို့အတွက်ကျွန်တော်တို့ကမျှဝေပေးတာကဲပစ္စည်းလည်းသုံးပြီးကုမ္ပဏီကလည်းခိုင်မာလို့ရှိပြီသူလည်းသိပြီပစ္စည်းလည်းသိပြီဘာသာပြီးတော့သိရမလဲဝင်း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 ကဘယ်တော့သိရတာလဲဘယ်လိုမျိုးလုပ်ရမျိုးရမလဲစူးစမ်းရင်စူးစမ်းတော့ရလားအချိန်နှစ်နှစ်သုံးပြီးဘယ်တော့ရနိုင်မလဲနားလို့ရပြီလို့အများကြီးရတယ်သူကြိုက်ပြီလားကြိုက်လို့မလုပ်ဘူးဆင်းရဲနေတယ်အဲ့တော့ဒါကျွန်တော်ဒီချက်တော့ချက်ပြီးရောက်ပြီခုနကကျွန်တော်ပေါင်းဆက်တဲ့နေရာမှာပဲပြောပြပြီးပြီဒီနေရာမှာမျှဝေပေးဖို့အတွက်ကျွန်တော်ဖိတ်ပြီးခေါ်နေတယ်ဟုတ်တော့အဲ့ဒီနေရာကပါတယ်မြောက်ဝေးပေးမယ်ဆိုတဲ့နေရာခုနကကျွန်တော်ပြောတဲ့ကြောင်းဆိုတဲ့ရိတ်တာတော့ဒီနေရာလေးပါပဲเนาะအဲ့တော့ကျွန်တော်တွေကကိုယ်လိုမျိုးခဏလူချင်းနဲ့တူနေတယ်အဲ့ဒီနေရာမှာရောက်အောင်ကျွန်တော်တွေကထိတ်ခေါ်ပါလို့ဒီကမဲ့ဆိုတဲ့အားလုံးကိုရောက်ပြတ်ချင်ပါတယ်เนาะဟဲ့ဟုတ်ပြီအဲ့ဆိုတော့ကျွန်တော်တွေကထပ်မံပြီးတော့ဒီလောက်ပဲလားမပြီးသေးဘူးတစ်ချက်ကြောင့်နေတယ်ရိုက်ခက်နဲ့အဲ့တော့လို့မရအောင်ဘာလို့လဲအဖွင့်ရှိပြီအဖွင့်ရှိပြီပိတ်မရှိဘူးဆိုတော့ကျွန်တော်တွေကမရှိရမှာလဲအဲဒီအပဲဖြစ်တယ်ငါကရေတဘူးခတ်မယ်ဆိုတော့သူ့မှာအဖုံးရှိတယ်ပါပဲဒီစီပွားရဲ့မှာလုပ်တဲ့ခါမှာအဲ့ဒီငါးချက်ချာဖွေရှင်းဆိုတဲ့ခါမှာရီမန်းချက်နဲ့အိမ်မဲရဲ့ EDA အရာလေးရပ်ဖို့အတွက်ကျွန်တော်တို့ကတကားကြီးဖွင့်ပြီးတကားဖွင့်ပြီးဆိုတော့လူဦးရေလေးတွေကကျွန်တော်တို့ကအခွင့်အလမ်းလူချင်းတဲ့သူလေးတွေကရှိတယ်ဒါပေမဲ့သူ့ရဲ့ရင်ထဲမှာလုံးဝမတည်ချပါဘူးခင်ဗျာဘာလို့မတည်ချဘူးလို့ပြောတာလဲဆိုတော့ဒီနေ့ကုမ္ပဏီကြောင့်တည့်ရတဲ့နားဆောင်တဲ့လူတည်ပြပါလို့အနာမလို့ကလာကြောင့်တည့်တည့်နားထောင်ရတူတာနားမလို့โอเคနောက်ထပ်နံပါတ်5ချက်ကိုကျွန်တော် follow up တကယ်ဆက်သွယ်ပြရမယ်။ကဲမိန်းကလေးပုံနဲ့ယောက်ျားလေးပုံလေးကြည့်ပါဦး။ယောက်ျားလေးပုံကဘာဖြစ်လဲ။မကြောက်လား။ကြောက်တယ်။ဘာလို့လဲ။သူ့လူတိတ်သဘောသဘောလူတိတ်။အဲ့လူတိတ်ဆိုတော့မရှိဘူးစဉ်းစားကြည့်။သူ့လူတိတ်နော်။သူဒီနေ့မှစပြီးတော့လင်းလာတဲ့သူတယောက်သူ့နေရာမှာဝင်ပြီးတော့ခံစားကြည့်လိုက်ဘယ်လိုမျိုးခံစားရလဲ။ဝင်ပြီးတော့ခံစားကြည့်ဒီစီပွားရေးဖြစ်နိုင်မှာမဟုတ်ဘူးဟဲ့တော့ရပါတယ်တင်ရတယ်ဖြစ်စီလည်းမရတယ်မစိုးရင်လားလေခံရပြီဒီမဲ့မစိုးရင်လားစိုးရင်ရတယ်အဲ့ကောင်ကလေးဘာပြောလဲပြုံးပြုံးလေးနဲ့ကအာကိုရဲ့ဘာပြန်ပြောလိုက်တာလဲဆိုတော့ရေးသားတဲ့စာလေးကြည့်လိုက်တော့နေစနစ်တဲ့ကိုပါဝင်ပြုံးပြုံးပြုတ်ပဲပြန်ပြီးတော့ဆက်သွယ်ရတာမိမအီထောင်ချစ်ပြီလားမိမရချမ်းရပြီလားမဟုတ်ဘူးအဲ့ကိုဒီနေ့အလုပ်ကြောင့်နားထောင်ရတာသဘောကျတာကြိုက်တာသူကမကြောက်လားမစိုးရင်လားစိုးရင်နဲ့အလိန်ခံရမှာသူကအရမ်းမစိုးရင်စိုးရင်နဲ့အတွက်ကြောင့်ကျွန်တော်ဘာလုပ်ရမလဲသူရဲ့စိုးရင်နဲ့စိတ်လေးတွေကိုမစိုးရင်ရတော့တကယ်ဖြစ်တဲ့အမှန်လေးတွေကကျွန်တော်ရှင်းပြပေးဖို့ပါဟောမဟုတ်ဘူးအကိုရဲ့ဒီနေ့မှမဲ့တရက်တည်းပဲနားထောင်ဆိုတိတ်ပြီးတော့နားမလည်ဘူးပြောဖို့မလိုဘူးလားဘယ်တော့အခုရတူနဲ့ဒီစီပွားရေးမှာဖွဲ့စည်းနေရှိရဲ့လက်တွဲပြုပြင်ပေးမဲ့သူရှိရဲ့ကိုအမရေ
ဟောကိုကြီးနားမလည်သေးဘူးလားအောက်ဆုံးတစ်ချက်တော့ကျွန်တော်ပဲရေးထားလဲအမေအဖြစ်ဂရုကိုပါအောင်တဲ့ပြောပြတော့သူနားမလည်တဲ့အချက်လေးတွေမေးလို့ရအောင်အကိုကြီးနားမလည်ဘူးလားပါမစိုးရိမ်နဲ့အိုးစိတ်ချစိတ်ချဆန္ဒမစိုးသေးနဲ့အဲ့လိုဆန္ဒမစိုးသေးနဲ့ခဏလေးပြောတဲ့သူကလည်းသူကဆိုရင်ကိုပြောတဲ့သူကလည်းဆိုရင်ဒီလိုမျိုးဖြစ်သွားမှလည်းကျိုးပြီပေါ့ကြားမှာဆက်မရှိတော့ပြက်ပြီပေါ့ဟုတ်လားအဲ့တော့ဘာပြောအဲ့ကောင်မလေးသူ့သူ့ပုံလေးကြည့်လိုက်ဘာပြောလဲဟာကိုရဲ့အဲ့လိုမဟုတ်ဘူးအဲဘာလဲအဲ့ဒါကဒီဘာလဲအကောင်းမြင်စိတ်နဲ့နော် positive energy ပေါင်းလိုက်ခဏဆောင်လေးသူတက်တက်ကြွကြွအင်ဒီကျူပြည့်တဲ့သူတွေပေါ့အင်အားမလားပြည့်တဲ့သူအကိုကြီးမဟုတ်ပါဘူးကိုသေးတယ်မဟုတ်ပါဘူးအကိုနဲ့ဒီနေ့မှပဲစားပြီးတော့နားထောင်တဲ့သူတယောက်ဆိုတော့တိတ်လို့နားမလဲကျွန်တော်ကလည်းဒီလိုပဲကိုကြီးရဲ့အဲကျွန်တော်တော့လည်းဒီလိုပါပဲဒါပေမဲ့လေအခုမဆိုးရင်လည်းနေစနေရှိတယ်ကိုနေစနေအတိုင်းလုပ်ကျွန်တော်ကလည်းဒီနေစနေအတိုင်းပဲလုပ်တာအဲ့ဒီတော့ကျွန်တော်ကလည်းရလာအကိုကလည်းလုပ်ပြီဆိုဒီနေစနေအတိုင်းကမရနိုင်ဘူးလားရနိုင်တာပေါ့ဒီအဲနင်းနေတော့ကောင်းထောင်လာပြီနင်းနေတော့နားကချင်းလာအဲ့ဆိုရင်အကိုကြီးနောက်နောက်ရလေတက်ပြီးတော့နားဆောင်အောင်နော်အဲတရက်တည်းဆိုတော့တက်ပြီးတော့နားမလည်ဘူးနောက်ရလေတက်ပြီးတော့နားဆောင်အောင်နော်အဲအဲ့ဆိုလို့ကျွန်တော်နောက်ရကြထပ်ပြီးတော့နားဆောင်အဲ့ကိုကြီးဟိုးအေးပြီးတော့နေဟိုအနေကိုကျွန်တော်ပြောဖို့မင်းနေလို့အဲ့လေဘာဘာပြောဖို့မင်းနေလဲပြောဖို့မင်းနေလို့ကိုဒီခွန်ချန်လေးနဲ့ဘာဖြစ်လဲအဲ့ကိုနားမလည်တဲ့အချက်လေးနေလေမမီးတယ်လားခုနမမီးတယ်โอเคမမီးပြီဆိုလက္ခဏာလေးကိုအမေအဖြစ်ဘလို့မှတက်ပြီးတော့မေးကိုအာကျွန်တော်လည်းအရှမ်းမတော်ကျွန်တော်အရှမ်းမလေးစားအကြက်လည်းခေါင်းဆောင်လေးတွေရှိရကိုပြီးတော့အမေးလိုက်အာမေးတဲ့အခါကျတော့ဒီနားမလဲတဲ့အပိုင်းလေးအဲ့မှာခေါင်းဆောင်ပါရှင်းပြပြီးလဲဒီနားဆောင်လိုက်တာကဝါလာဝမ်းလာမသိဘူးသူကြားလိုက်တာကဝမ်းသူများပြောလိုက်တာကဝမ်းသူကြားလိုက်တာကဝါအဲ့မှာသူ့ရဲ့သွေးကဝါပဲဖြစ်မှာပေါ့တကယ်တော့သူများပြောတာပါလေဝမ်းအဲ့တော့လူတင်ပြပါအဲ့ဒီလိုမျိုးသဘောသဘောဝပြောအဲ့တော့အဲ့ဒီမေးအဖြစ်တက်လိုက်တဲ့အခါမှာဘယ်လိုဖြစ်မလဲဝမ်းနဲ့ဝါကိုဖဲချပြီးတာဒီနေ့ကျွန်တော်ပြန်ပြီးတော့ဆက်သွယ်တဲ့အခါမှာလည်းဝမ်းနဲ့ဝါကိုဖဲချပြီးတာပါဒီလိုမျိုးမခွဲခြားပေးဘူးဒီတိုင်းပဲလို့ထားလိုက်မယ်ဆိုရင်သူကဝမ်းဆိုပေမဲ့လည်းသူကြားလိုက်ရတာကဝါအဲ့ဒီတွေ့ကြောင်းဝါပဲဒီလိုဝါဒီစိတ်ကိုသာဘာဖြစ်ရမလဲဝမ်းဆိုဝမ်းပေါ့နော်အဲ့တော့ဝမ်းဖြစ်အောင်ကျွန်တော်မလုပ်ရမလဲဝမ်းနဲ့ဝမ်းတက်တဲ့ကိုဖွင့်ပြအောင်ကျွန်တော်ပြန်လေပြီးတော့ဆက်တယ်ပုံလောက်လုပ်ရလာဒီနေ့ကျွန်တော်ကဘလောက်ပဲမိတ်ဆက်ရမိတ်ဆက်ရမိတ်ဆက်အများကြီးဘလောက်အများကြီးမိတ်ဆက်ဘလောက်ပဲမိတ်ဆက်မိတ်ဆက်ဒီလိုမျိုးဝမ်းနဲ့ဝမ်းကိုမခွဲခြားပြဘူးဆိုတော့တိုက်ဘလောက်တည်အောင်လုပ်မိတ်ဆက်ရတာအပိတ်မရှိဘူးဆိုတော့အိတ်ပေါက်တဲ့ခါပေါက်တယ်နော်မျိုးရှိနေတာ။ဟောဒီရောဘာလို့ဒီနေ့ကျွန်တော်အနေနဲ့လာရောက်ပြောပြောပြပေးတဲ့ training ဘယ်လိုမှာပေါ့နော်။ငါချက်ချပေးပါဆိုတဲ့အစီအစဉ်လေးမှာပေါ့နော်။ဒီနေ့ကျွန်တော်အနေနဲ့လာရောက်ပြောပြပေးတာကတော့ဒီလောက်ပဲပြီးဆုံးပါပြီနော်။အဲ့တော့မိတ်ဆွေအားလုံးကိုလည်းနောက်ရဲ့နောက်ရဲ့မှာကိုနဲ့ဒီလိုမျိုးကိုရဖွဲ့သားလေးနေကိုပါဝင်ဒီထက်ဒီထက်ပို့ပြီးတော့ပါဝင်ပြီးတော့ပူးပေါင်းပေးလို့ရအောင်လို့တိုက်တွန်းလို့ဆိုပြကြပါလို့ပြောနေနော်။ထပ်မံပြီးတော့ကျွန်တော်က line group line group မှာလည်းပါဝင်ပြီးတော့ပေါ့နော်။တက်ရောက်ပြီးတော့ပူးပေါင်းကြပါလို့ပြောချင်ပါတယ်ပေါ့နော်။ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာညချမ်းပါကြိုးစားကြမယ်။အောင်မြင်လာတဲ့သူတွေကြည့်ကြပါစေနော်။ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာညချမ်းပါနော်။